แล้วแม้ถ้าอ่ะเทคโนโลยีแกไม่สั่นแม้ปุ๊บแม้ need to ว่าต้องอยู่เนี่ยแหละ file management สรุปอยู่ฉันเอาไปปรับตามแม้ file management ก็จะรอบาเลยเป็นได้บลูลงมาแล้วบลูลงมาเลยสรุปทีละอย่างโอเคอารมณ์ไม่เหมือนว่าฉันเอาไลฟ์ว่าไอเดียแต่ YouTube channel นี้เปลี่ยนเลยชุดไลฟ์ไปสรุปที่เข้ามาแล้วมาดูได้technology care for you to go look at right so raw ปัญหาสงคุณเรา professional ยงลงลงเนี่ยลูก professional ลงลงเนี่ยลูกยงลงลงเนี่ยลูกภิกษุจองดาริแล้วภิกษุ freelance ลงเนี่ยลูกตะนี้อาภิเปียงคุมดาอทงอยู่ภิกษุลุยได้ลูกไหนอารมณ์ file management ก็တော့ติกูติทาตินะติกูติทาสรอัปเดตแกนซ้อล่ะบาเราก็တော့ไม่รู้ว่าแต่แม้อลุลงนี่ภิกษุเนาะติทาตินะ file นี่ကိုอลวยตะกูfile management မကောင်းဘူးဆိုရင်တင်းရဲ့ desktop ကြီးอ่ะအခုလိုပုံမျိုးဖြစ်နေပါလိမ့်မယ်ဆိုတော့ file တွေကိုဘယ်လို manage လုပ်ရမလဲဆိုတော့ကျွန်တော်ပြပြသွားမယ်ဆိုတော့ပထမဆုံး file တွေတိမ့်မှုဆိုရင် file management ဆိုတာ file တွေကိုအလွယ်တကူတိမ့်လို့ရတယ် structure တစ်ခုလိုတယ်အဲ့ structure ကကျတော့ကိုယ်ကိုယ်တိုင်ကိုယ်ကိုယ်တိုင်စဉ်းစားပြီးတော့ကိုယ်ကိုယ်တိုင် generate လုပ်ထားတဲ့ structure မျိုးဖြစ်မှရမယ်အကဲဆိုတာကကျတော့ကိုယ် file management လုပ်နေပြီ file management လုပ်နေပြီဆိုရင်ကိုယ် file တွေကိုကိုယ်ဘယ်နောက်မှပါရှိရဲ့ဘယ်နောက်မှပါရှိရဲ့နောက်ပြီးတော့အောက်ဘက်သွားလိုက်ပါရှိမလားအပေါ်ဘက်သွားလိုက်ပါရှိမလားအဲ့ဒါကိုအိတ်နေရဲ့အချိန်တွင်းမှာတော့အလွတ်ရတာမျိုးဆိုရင်တော့ file management account လို့ခေါ်နိုင်ပါတယ် file management account ကအဓိကအဖြစ်အချင်းကကြားတဲ့ room နှစ်ခုရှိတယ် very simple အဲ့ရကြတော့အဲ့ file တွေကကြတော့ folder ထဲမှာရှိရမယ်အဲ့ဒါနံပါတ်1နံပါတ်2အခြားကြတော့အဲ့ဒီ file တို့မဟုတ် folder easy to find ဖြစ်ရမယ်ရှင်းပြောချင်တယ် file ဘလဘွားကြီးရှိရဲ word excel powerpoint pdf ပြီးတော့ template နေအစားရှိတဲ့ file တွေပြန့်ကျင်းနေရဲ့အဲ့ဒီ account တွေအကုန်လုံးက folder တစ်ခုထဲမှာထည့်သွင်းထားရမယ်အဲ့ folder ကလည်း easy to find ဖြစ်ရမယ်လို့ဆိုလိုတာပါဆိုတော့ခုနပထမပြောတဲ့ file structure အဲ့ကောင်ဘာကြီးလဲ file structure ဆိုတာကကျတော့ပုံမှန်အဖြစ်ဥပမာပြောရမယ်ဆိုရင်တစ်ပင်တစ်ပင်နဲ့တူရဲ့တစ်ပင်တစ်ပင်မှာအပေါ်ကနေဝင်ကြည့်လိုက်မယ်ဆိုရင်တကိုင်းနေရှိမယ်ပြီးတော့တကိုင်းကနေဆက်သွားရင်တကိုင်းအခွဲလေးတွေရှိမယ်တကိုင်းအခွဲလေးကနေသွားရင်တည့်ရွက်ရှိမယ်အောက်ဘက်ဆက်စင်ထိုင်လိုက်မယ်ဆိုပြင်ကြည့်ရှိမယ်အောက်ထဲဆက်စင်လိုက်မယ်ဆိုအမြင့်ရှိပါမယ်ဆိုတော့အဲ့ဒီအတိုင်းပဲသူကတစ်ခုတစ်ခုတစ်ခုနာခွဲချသွားရဲ့တည့်ရွက်သွားခြင်းဘယ်ကနေသွားရမလဲဆိုတော့ပြင်စီကနေသွားအကိုင်းနေဖြတ်အရွက်စီရောက်မယ်ဆိုတော့အဲ့လိုမျိုးလက်ကူပြီးတော့ရှင်းလင်းနေရမယ်လို့ဆိုလိုတာအဲ့နောက်တစ်ခုကကြောက်ရလဲ high mute ထဲမှာရှိရဲ့ LAN တွေ mute ထဲမှာရှိရဲ့ LAN တွေကကြတော့အကယ်၍ကိုက shoot ကုန်သွားချင်ပဲ LAN နေသွားမှာလို့ဆိုတော့ပြနေတာမျိုးဆိုတော့ LAN တွေကအများကြီးပဲလေဆိုတော့တစ် LAN နဲ့တစ် LAN link လုပ်ထားတယ်ဘလို့သွားမှဘလို့ရောက်မလဲဆိုတော့ပြတယ်ဆိုတော့အဲ့ဒီကောင်ကဟာ mute ပြ switcher account လို့ဖြစ်ပါတယ်ဆိုတော့ file management မှာလည်းအဲ့လိုပဲတစ်ခုနဲ့တစ်ခုချိတ်ဆက်နေရမှာဆိုလို့ပါတယ်ဆိုတော့ file management ကိုလုပ်နိုင်တာ3နည်းရှိပါတယ်အဲ့တော့ကျွန်တော်ပြောပြမှာအသုံးနည်းရှိပါတယ်အဲတယောက်နဲ့တယောက်သတ်မှတ်တာပေါ့မတူပြီးတော့အမျိုးမျိုးတော့ရှိနိုင်ပါတယ်ဆိုတော့ပထမတစ်ခုကကျတော့ file တွေကို category လိုက်စီကြပါပုံမှန်ဖြစ်ပြောမယ်ဆိုရင်ကျွန်တော်အခု video တွေရိုက်တယ်ဆိုတော့ video တွေက define ရှိ video တွေကဆိုတော့ YouTube channel နာမည်နဲ့ folder တစ်ခုရှိနေတယ်နောက်ပြီးတော့ကျွန်တော်စာတွေလည်းရေးတင်တာမျိုးရှိရယ်ပညာရေးနဲ့ပတ်သက်တဲ့ဟာတွေနောက်ပြီးတော့ကျတော့အသိပညာရမယ့်ဟာတွေရေးတင်တာမျိုးရှိရယ်အဲ့ဒီကောင်ကျတော့ video တွေမဟုတ်စာတွေဆိုတော့နောက် page ခုနာမည်နဲ့ရေးဆိုတော့နောက် page နာမည်နဲ့အဲ့ထဲဝင်လာရင်ကျွန်တော်ရေးထားတဲ့စာရေးရှိမယ်စာရေးပြင်ဓာတ်ပုံနေရှိမယ် okay နောက်တစ်ခုကကြတော့ကျွန်တော်ID နဲ့ပတ်သက်တာတွေလေ့လာတယ်ဆိုတော့အဲ့ဒီ category တစ်ခုအဲ့ထဲမှာကိုလုပ်တဲ့အင်စာတွေနောက်ပြီးတော့ကျတော့စာအုပ် dashboard တွေလေ့ကြည့်ခံတယ်အဆုံးရှိပါတယ်ဆိုတော့အဲ့ဒါကို category organize my category လို့ခေါ်ပါတယ်ဆိုတော့နောက်တစ်ခုလုပ်လို့ရတာကျတော့ date နဲ့စီတာဆိုတော့အဲ့မှာ categoryဥမာဆိုရင်အကြတော့ဓာတ်ပုံဆိုင်ဓာတ်ပုံရိုက်တယ်ဆိုပါဆိုတင်ရဖိုတိုဂရာဖာကြီးပေါ့ဆိုတော့ဓာတ်ပုံများအများကြီးပဲနာမည်နဲ့စီလိုမျိုးရုပ်ချိုတဲ့ရုပ်ချော်တဲ့ category ရုပ်မချော်တဲ့ category လည်းပါခွဲလို့မျိုးဆိုတော့အဲ့မှာကျတော့လုပ်လေးလုပ်ထားရှိတာကျတော့ organize my date ပါဆိုတော့ date နဲ့စီရဲဆိုတော့ organize my date မှာမှရက်ပေါင်း365 strategy အဲ့လိုခေါ်မလားဆိုတော့အဲ့ကောင်ကြီးကအသုံးလူတိုင်းအသုံးပြုတင်တဲ့ဤပညာတစ်ခုပါအဲ့ကောင်ကကျတော့ဘယ်လိုသွားမလဲဆိုရင်ပထမဆုံး2020 2021အခုဆို2022ပေါ့ဆိုတော့အဲ့ဒီတည်းဝင်လိုက်မယ်ဆိုရင်လ12လရှိမယ်ဇန်နဝါရီ
February April March to December บ่ ซะ8เดือนဝင်လိုက်မယ်ဆိုရင်ဟာကျတော့ year အလိုက်စီရတယ်အဲ January တရနေ့ January နေ့ရနေ့ဆိုတော့ February တွေဝင်လိုက်မယ်ဆို February တရနေ့ February နေ့ဆိုတော့အဲ့နေရာဖြစ်ကျွန်တော်တို့ဘယ်နေ့မှာရိုက်ထားလဲဆိုတာတီးရတီးလိုက်ရုံနဲ့တောက်တောက်တောက်3ချက်လောက်ဝင်လိုက်ရဲကိုလိုချင်တဲ့ file ရတော့ပါတယ်ဆိုတော့ဒီနီးနှစ်ခုလုံးကကျတော့ခုနပြောတဲ့အတိုင်း fileไฟติติติเลียฟูราได้ชื่อมา A4 อะไรอ่ะ easy to find ขึ้นมาสว่าอยู่ได้ป่ะสอจีอปอนี้นี้2นี้เนี่ยเป็นนี้เนี่ยเป็นตรงๆกูเนี่ยกูไปอตรีเมียกูเนี่ยไอเดียเนี่ยขึ้นนี่ย่านี่ป่ะพี่บาบิสอติ๋นแล็ปท็อปติ๋นแล็ป PC ติ๋นแล็ปเดสก์ท็อปนี่อ่ะติ๋นกูรันต้องมาไปขึ้นเลยขึ้นไปจนต้องมาไม่ถูกป่าวสอหน้าถัดคู่อ่ะจ้ะรออ่าถ้าจ้ะรอ cloud storage ป่ะเนาะ cloud storage สออ่าเอมาโลเดเวเปียมาสอเต็มมาเต็มน่ะป่ะเนาะสรุปว่าเต็มมาติ้งเนี่ยกูเนี่ย device เนี่ยมาไม่ရှိတော့อูอินเทอร์เน็ต clock ทุกคู่ผมมาติ้งติ้งท่าတော့สรุปว่าได้อ่ะมาสมัยแล้วเราคือ Google OneSheet สรุปว่า Microsoft upload ได้หาရှိมั้ยပြီးတော့ Dropbox ရှိมั้ยပြီးရကျွန်တော် Google Drive ရှိมั้ยမျိုးစုံမျိုးစုံရှိပါတယ်ဆိုတော့အဲ့မှာဆိုရင်ကျွန်တော်အနည်းဆုံး Google Drive မှာဆိုရင်တော့ 15GB လောက် free ရတယ်အကယ်၍အကြောင်းသားတွေဆိုရင်တော့unlimited ရပါတယ်ဆိုတော့8ထဲမှာလည်းအဲ 15GB လောက်စာ file တွေ upload လုပ်ပြီးတော့တင်ထားလို့ရပါတယ်။ဒီမှာအားသာချက်ကတော့အကယ်၍ကိုက laptop နဲ့အလုပ်လုပ်နေရပြီးတော့ Google Drive ဖုန်းမှာတော့တင်ထားရဆိုရင်ကိုယ့်ရဲ့ဖုန်းနဲ့လည်းဝင်ကြည့်လို့ရပါတယ်။ဆိုတော့အဲ့ဒါအားသာချက်ပါ။ပြီးရင်ကိုယ့်ဖုန်းမရှိဘူးကိုယ့်ဖုန်းအားကိုယ်ဝိုင်း tablet နဲ့ဝင်ကြည့်မယ်ဆိုရင်လည်းကြည့်လို့ရပါတယ်။ဆိုတော့ဒါကကျတော့ cloud storage ရဲ့အားသာချက်တွေဖြစ်ပါတယ်။ဆိုတော့ကြည့်ပါကျေးဇူးများ ਈ တင်ပါတယ်